เสียอายุยืนยาวอําบ่เถียดิเนี่ยศาสนาโหรเนี่ย2541ခုကောဇာတုတ်ရဲ့1359ခုနှစ်တပေါင်းလာပြီကျော်13ရက်1998ခုနှစ်မတ်လ25ရက်ဗုဒ္ဓဟူးနေ့ညအချိန်ရန်ကုန်တိုင်းဗဟန်းမြို့နယ်ဆရာဆန်တောင်ရက်ွက်နေသူရင်လန်းတရားမန္တကြီးစံကျောင်းတော်ကြီးအတွင်း၌ပင်စမအချိန်ကျင်ပါပြုလို့အပ်သောမကျိတ်ရှိစုဗုဒ္ဓပူဇနီးယဗုဒ္ဓပူဇာမင်္ဂလာကောင်းမှုအကြောင်းပြု၍ကောင်းမှုတရားကျူစာပြုလုပ်အထောက်ကြတဲ့အခါမှာဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့်အမတ်ရဘွယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓယရဏအာကိုရာတရားပေါ့ဗုဒ္ဓယရဏအာကိုရာဆိုတဲ့တရားကိုအယုံပြုပြီးမှတတတရားမြတ်စွာဘုရားရဲ့ဂုဏ်ကြီးစွာအနန္တဝေလကအယုံပြုပူဇော်ကြမယ်ပေါ့မိမိတို့တို့လည်းပဲဓမ္မဆောင်အားများကိုရအောင်ယူကြမယ်ပေါ့ဘုရားပရိသတ်ကောင်းသူတော်ကောင်းတွေဆိုလိုက်တဲ့တရဏဝံ၃ပါးမှာဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံတရားလုံးစုံအကုန်သိမြင်တရားရှင်ကိုဗုဒ္ဓံတရားလုံးစုံအကုန်သိမြင်ဘုရားရှင်ကိုသရဏဆင်းရဲကိုပျောက်ချမ်းသာရအောင်ထောက်ရတရားကိုခွဲရဟု၍ခိစ္ဆာမိနှလုံးသားဝဲဘုရားတေဝကောင်းစွာမတွေ့စည်းကပ်ပါ၏မြတ်စွာဘုရားတရားလေးရလဲရိုးလိုက်တာဆိုတဲ့ဥစ္စာပေါ့ရိုးပြီးတော့မဟောင်းနိုင်တဲ့တရားပါဘယ်နောက်ခေါက်ဆိုလို့မှဟောင်းမသွားရိုးမသွားဘယ်နောက်ခေါက်နားထောင်လို့မှဟောင်းမသွားရိုးမသွားဗုဒ္ဓံတရဏံခိစ္ဆာမိလို့ဆိုလိုက်တာနဲ့ဓမ္မံတရဏံခိစ္ဆာမိသံဃံတရဏံခိစ္ဆာမိအကျုံးဝင်သွားတယ်အဲ့ဒီတရဏဂုံ၃ပါးမှာတကယ်ထိမ့်ချုပ်ထားတာကအလေကဓမ္မန္တရဏံကိစ္ဆာမိဆိုတဲ့ဓမ္မကထိမ့်ချုပ်ထားတာယခုဣတိယမန္တစံကြောင်းတော်မန္တကြီးအပြင်မှာသရဲသုံးစံတော်မူတဲ့ဗုဒ္ဓရုပ်ပွားတော်များဓမ္မမရှိလို့ရှိရင်ဘာတို့လဲလူတွေထူထားတဲ့အယောက်ကြီးပဲဓမ္မရှိလို့သာဓမ္မနဲ့အသက်ခွန်သွင်းပြီးတော့ဩတက်တော်တရားမြတ်စွာဘုရားတို့လမ်းအတွင်းကြွားရောက်သရဲသုံးတော်မူနေပြီသူရဲ့စံကြောင်းတော်အတွင်းကြွရောက်တရင်သုံးတော်မူနေပြီလို့အာယုံပြုနိုင်တာအမှန်တော့ဓမ္မဆွမ်းအားကြောင့်ထရောက်တရားမြင်မှဘုရားကိုမြင်တယ်ဒါကြောင့်လည်းခုတရားကိုအာယုံပြုပြီးတော့နာယူနေကြတာတရားနဲ့အသက်ခုန်သွင်းကြည့်မှတတ်တော်တင်ရှာဘုရားဒီအာယုံပြုလို့ဖြစ်တယ်တရားမမြင်ဘုရားပဲမမြင်ကွယ်ပြောက်ပါတရားမမြင်ရင်ဘုရားပျောက်သွားပါပြီလူတွေထူထားတဲ့အယုတ်ကြီးပဲသွားမြင်တော့မဘုရားအနေနဲ့မြင်အောင်မကြည့်တဲ့စီတီကြီးတွေကြည့်ကြတယ်လို့အုပ်ပုံကြီးတွေအနေနဲ့ဒါကြည့်တယ်မယ်ဘုရားအနေနဲ့အာယုံပြုတတ်မှာမဟုတ်ဘူးတရားမမြင်ဘုရားပဲမမြင်ကွယ်ပြောက်ပါတရားမြင်မှမြတ်ဗုဒ္ဓမောက္ခမြင်နိုင်ပါအနေဆုံးပရိယတိဓမ္မအဲ့ဒီဓမ္မတော့သိခွင့်ရမှတတော်တရားမြတ်စွာဘုရားအထိအသက်ခုံသွင်းပြီးတော့အာယုံပြုတတ်မယ်ကြီးညိုတတ်မယ်လူတန်းတတ်မယ်ပူဇော်တတ်မယ်တခါအပြန်အဖြစ်ဖယားမမြင်တရားပင်မမြင်ကွယ်ပြောက်ပါဖယားကိုမြင်အောင်ဉာဏ်နဲ့မကြည့်တတ်ပြန်တော့ဖယားအစောမှတရားတွေဉာဏ်နဲ့မကြည့်တတ်ပြန်ဘူးတဲ့ဖယားရဲ့အစောမှတရားကိုတန်ဖို့မထားရင်ပဲဖြစ်ကျင်အထုတ်တော့မှာလေတရားကိုလည်းမလေးစားတော့ဘူးကြည့်ကြည့်ကြိုးစားအထုတ်မှလည်းမဟုတ်တော့ဘူးဘုရားမမြင်တရားပင်မမြင်ကွယ်ပြောက်ပါဘုရားမြင်မှမြတ်ဓမ္မမောက္ခမြင်နိုင်ပါဘုရားမြင်မှတရားကိုမြင်အောင်ကြည့်နိုင်တယ်
တရားကိုတံပိုးထားမယ်တရားကိုလေးစားမယ်တရားကိုညှင်းနှိုးမယ်ဟိုးမဟာသမယတုံးမှာတစ်ချိန်မှာသာကဝေမင်းမျိုးတွေနဲ့ကောလိယမင်းမျိုးတွေနေုံလနွေရာတိကာလမှာရောဟိနေမြေကြီးကိုအကြောင်းပြုပြီးတော့မှအငင်းပွားကြတယ်ရေကိုသူရထိုက်ကိုရထိုက်သူပိုင်းထိုက်ကိုပိုင်းထိုက်အငင်းပွားကြတော့ဘယ်သူကမှအလျှော့မပေးအမှန်တော့သူတို့ရှင်မျိုးအရင်နေပဲရှင်မျိုးအရင်ပင်ဖြစ်တော့လဲလောဘတွေဒေါသတွေဖြစ်လာရင်တော့ဘာမှမြင်တာမဟုတ်တော့ပါဘူးဘဒုဝမလည်းမြဲတာမဟုတ်တော့ပါဘူးအဲ့ဒါနဲ့ဘယ်ဘက်ကမှအလျှော့မပေးကြဘူးတို့အကြောင်းသိရမှာပေါ့ကွာဆိုပြီးတော့လက်နဲ့တကူစီဆွဲခိုင်းပြီးတော့တစ်ဖက်နဲ့တစ်ဖက်တိုက်မယ်ခိုက်မယ်ရိုက်မယ်နှိမ့်မယ်ထိုးမယ်ခုတ်မယ်ပြစ်မယ်ခတ်မယ်တတ်မယ်ဆိုပြီးတော့အလောအယင်းနဲ့ခြေတက်လာကြအလောအယင်းနဲ့ခြေတက်လာကြတော့မြတ်စွာဘုရားကမြင်တော်မူလိုက်တယ်အော်ငါရွှေမျိုးတွေပါမဟုတ်တဲ့ရေလေးအကြောင်းပြပြီးတော့တတ်ကြဖြတ်ကြတော့မယ်ကို့နာမည်တွေကိုတော့အမဲခွက်ထဲအောင်လောက်ကုန်တော့မယ်ကို့သမိုင်းကိုတော့ကို့သမိုင်းကိုကိုအကြည့်တန်အယူဆုံးအောင်လောက်ကုန်တော့မယ်မပြည့်စည်တယ်မယ်ပြည့်စည်ကုန်ကြရတော့မယ်ဘာဖရာတော်မှာဖြစ်မယ်ဆိုပြီးတော့လက်စော်ဖရာဘုရင်ခရီးဖြင့်ချက်ချင်းကြွလာကောင်းမင်အပေါ်တဲ့တဲ့ဘယ်ဘက်ကမှပြတ်မလိုက်ဘူးကောင်းငင်မှာအလဲတဲ့တဲ့မှာနှစ်ဖက်အလဲတဲ့တဲ့မှာထက်ဝဲဖွဲ့ခွေရောင်ကြီးတော်လှုပ်ပြီးတော့တရင်တော့နေတယ်။တာကေဝမင်းမျိုးတွေကမုတ်ကြည့်လိုက်တော့မြင်လဲ။ဟဲတို့ရဲ့ဆွေမျိုးတဲ့မှာအမျက်ဆုံးမျက်စောဘုရားကြွလာပါပြီဟောတို့ရံဖြစ်တာဘုရားတိသွားပြီ။ဟိုတို့ကဘုရားမျိုးပါလား။ဘုရားမျိုးဟာဒေါသကြီးရတဲ့အမျိုးမှမဟုတ်ပဲ။ဘုရားမျိုးဟာရံလိုတဲ့အမျိုးမှမဟုတ်ပဲသဘောတကြီးတဲ့အမျိုးတိခါခွန်လွတ်တတ်တဲ့အမျိုးတပည့်သားအပေါ်မေတ္တာထားရတဲ့အမျိုးတပည့်သားမို့ကိုချင်းစာတတ်တဲ့အမျိုးတနာညာတာတတ်တဲ့အမျိုးပါလားဘုရားကိုမြင်တော့တရားသွားတတိရတယ်အဲ့ဒါနဲ့ဟောဟောဘက်ကကောလိယမင်းမျိုးတွေလှမ်းပြောလိုက်တယ်ဟေးကောလိယမင်းမျိုးတွေတို့ကဖယားမျိုးကွာဖယားမျိုးဟာရံလိုတဲ့အမျိုးမဟုတ်ဘူးကွာတို့ကမေတ္တာခန္တီအားကြီးတဲ့အမျိုးတွေတို့မင်းကိုမင်းတို့ကိုတို့မတတ်တော်ဘူးကွာမင်းတို့ကတို့တတ်ကျင်တတ်ကြတော့ဟေးဆိုပြီးတော့လက်နဲ့တည်းအကုန်လှမ်းပြစ်ထုတုံတိုင်ပြီးတော့ဘုရားရှိခိုးပြီးတော့နေကြတယ်ဘုရားကိုမြင်တာနဲ့တရားကိုတတိယပုံလေးပါတခါဟိုးဟိုးဘက်ကကောလိယမင်းမျိုးတွေကလည်းဘုရားကိုမြင်မြန်တော့ဟဲတို့ရံဖြစ်တာဘုရားသိပါပြီကောတို့လည်းဘုရားမျိုးပါလားဘုရားမျိုးဟာရံလို့တဲ့အမျိုးမှမဟုတ်ပဲသဘောထားကြည့်တဲ့အမျိုးပါလားအဲ့ဒါနဲ့ဟိုးဟိုးဘက်ကတာကွေမင်းမျိုးတွေကိုလှမ်းပြောလိုက်တဲ့ဟေးတာကေဝေမင်းမျိုးတွေတို့လည်းဖယားမျိုးกว่าဖယားမျိုးဟာရံလိုတဲ့အမျိုးမဟုတ်ဘူးသဘောထားကြည့်တဲ့အမျိုးတို့လည်းမင်းတို့ကိုမတတ်တော်ဘူးဟေးမင်းတို့ကတို့အတတ်ကျင်တတ်တော်လက်နဲ့တည်းအကုန်လွန့်ပြစ်ဒုတောက်တိုင်းပြီးတော့ဖယားရှိခိုးပြီးတော့နေကြတယ်အဲ့ဒီခါမှာဖယားကတရားဟောတို့ပြောလိုက်တော့တပည့်ကမင်းသား250ကြီးဖယားလှူဘုရားကယဟန်ပြုပေးတရားဟောတရားလို့အာထုမဟာသမယတုံးမှာလာတဲ့ယဟန္တာအပါ900ဆိုတာဖြစ်ကြတာဘုရားကိုမြင်လို့တရားတတိယဘုံလေးဒါကြောင့်ပရိသတ်ပေါင်းသူတော်ကောင်းတွေတခါတရားအိမ်ထဲမှာပေါ့စိတ်ညစ်တာလေးတွေစိတ်ပူလာလေးတွေစိတ်ရှုပ်တာလေးတွေစိတ်ကမောက်ကမဖြစ်မှုလေးတွေများပေါ်လာရင်ငေးမနေနဲ့အချိန်မပြုံးနဲ့ဘုရားကြီးချက်ချင်းတာပြေဘုရားကိုမြင်တာနဲ့တခုခုတော့တတိယလာလိမ့်မယ်ဟဲ့ငါဘုရားရဲ့သားပါလားငါဘုရားရဲ့သမီးပါလားငါဘုရားရဲ့တပည့်ပါလားဘယ်နဲ့လောက်ဒီလောက်တောင်စိတ်ညစ်စိတ်ရှုပ်စိတ်ပူနေရတော့ဘယ်နဲ့ဘဝကအလကားပြောင်းဖြုံနေရတော့တခုခုတော့တတိယလာပါလိမ့်မယ်ဘုရားဆိုတာတတ္တဝမြားရဲ့ဘဝခန္ဓာအခဲအခဲအလုံးကိုဖြစ်ရှင်းပေးဖို့ပေါ်လာတာပဲဒါကြောင့်ဘုရားမြင်မှမြတ်ဓမ္မမောက္ခမြင်နိုင်ပါ
พยามไม่เตรียมไว้จงด้วยตาดนาตาดนาเนี่ยด้วยเดี๋ยวสุดาพยาวุลเลมไม่มาพยาเอลันเนี่ยเดียวุลเลมไม่เลี้ยวมาเดียวอบมาเลมไม่เลี้ยวมาสาวันนี้เนี่ยเดียวุตตาเรบ้องบีร์เพื่อชวนฉันเนี่ยจีเลนเอชันสวาเลนนี่เดียมาเอรามาตาดนาเนี่ยด้วยเดี๋ยวโลกขวารีทะเลไลสุจะเตรียมมันเนี่ยพยาเป็นมันยังกวยเปี่ยวปาเตียนมีมาเนบุตตะมุขฌานมีไนบาพยามันยังเตียเป็นมันยังกวยเปี่ยวปาพยามีมาเนธรรมะมุขฌานมีไนบาพยามันมีเตียมุ่ยจงด้วยตาดนาเตียมมะเมพยาเป็นมะเมนกวยเปี่ยวปาเตียมเมมะเมยพุทธะมุขฌานเมไนบาพยามะเมเตียเป็นมะเมนกวยเปี่ยวปาพยามเมมะเมยธรรมะมุขฌานมีไนบามุขฌานมีไนบาพยามมะเมพยามมะเมเตียมุ่ยจงด้วยตาตนาจงด้วยตาตนาถ้าอย่างธรรมะไม่ปุนิพพานธรรมะขังหูสารังปัญจมัจเตยะโกสารณะสิทธิ์โพเผ่าจันตายะอติยะกุกเวยะหุเยภิกษุมีณลงตาเวเตยะเตวะก้องสวมะติสีกัปปาอิเมสวาพยาဒါကြောင့်ဗုဒ္ဓဆိုတာဓမ္မနဲ့အသက်ခုံသွင်းထားတာဒါကြောင့်ယခုဗုဒ္ဓရုပ်ပွားစင်တုတော်များကိုတတ်တော်ထင်ရှားဘုရားပဲလို့အသက်ခုံသွင်းနိုင်ကြတာဓမ္မကြောင့်အဲ့ဒီဓမ္မနဲ့အသက်ခုံသွင်းပြီးတော့ပူဇော်နေကြတာဗုဒ္ဓရတနာတခါတွေ့ဖို့လွယ်တာမှမဟုတ်ပဲခောတပိခောဧသောဒုံလဘောလောကသမေယရိတံဗုဒ္ဓောဗုဒ္ဓောတိဗုဒ္ဓဗုဒ္ဓတိဗုဒ္ဓဗုဒ္ဓဟူသောယတိတံယောအယံခောသောအခြင်းအတန်တိအတ္တိရှိပါ၏လောကသမေဟောတိတတ္တလောကတွင်၌ဧသောခောသောတိဤဗုဒ္ဓဗုဒ္ဓဟူသောအတန်ကိုတော်မှလည်းပဲဒုံလဘောမုတ်ချမတွေ့ရကေလပါပြီတတိမြင့်မြင့်အားဖြင့်ဖိုးဖို့ဆိုတာအသာထားပါတဲ့အတန်လေးကြားရဖို့တောင်မလွယ်ဘူးလောကမှာဗုဒ္ဓတဆူပွင့်လာဖို့ဆိုတာအရင်အနည်းအများကြီးစိုက်ရတယ်ဘုဒ္ဓရှင်ရဲ့သဘောဆိုတာကောင်းတာအကုန်လိုချင်တာပေါ့ကောင်းတာလည်းတည်းရောက်လာတဲ့အခါလည်းမလွှတ်ချင်တော့ဘူးပဲသူကိုမှလည်းမပေးချင်တော့ဘူးဒါဘုဒ္ဓရှင်အများရဲ့ဖြစ်တတ်တဲ့သဘောပါဘုရားအလုံးသူရကောင်းသူရကောင်းတာအကုန်လုံးစွန့်ရပါတယ်ဘုထုရှင်တည်းပြည့်တတ်တဲ့တဘာဝကကောင်းတာဆိုအကုန်လိုချင်တယ်ကောင်းတာတွေလက်ထက်ရောက်လာပြန်တော့ဘယ်သူ့ကိုမှမပေးချင်တော့ဘူးလက်ကိုမလွှတ်ချင်တော့ဘူးဘုရားအလုံးသူရကောင်းသူရကောင်းတာအကုန်လုံးစွန့်ရတာပါကောင်းတာအကုန်လုံးအနစ်နာခံရပါတယ်ဗဟိတပစ္စည်းဆိုတာအသာထားလိုက်တော့ဣဇ္ဇတခန္ဓာအတက်ကိုတောင်မှအရေးအတွက်မထားရပါဘူးစွန့်လွတ်အနစ်နာခံပြီးခါမှအရင်အနည်းတွေလောကဤကဘာမြေဘူးကြီးဤကဘာမြေကြီးပေါ်မှာရှိတဲ့တမတ်တက်ရှိတဲ့တန်ဖိုးတွေပေါင်းကြည့်စမ်းပါဖရာအလောင်းသူတော်ကောင်းဖြစ်ခဲ့တဲ့ပါရမီတွေနဲ့တန်ဖိုးဆုံးဖြတ်စမ်းပါရှင်းကြည့်စမ်းပါဘလို့မှရှင်းလို့မရပါဘူးဖရာတဆူရဲ့အရေးအနည်းဆက်ခရရတဲ့အင်အားတွေဆိုတာကတိုင်းတာကန့်သတ်လို့မရအောင်အများကြီးပါသတ္တဝါများအတွက်ကြည်မာလာသောကရုဏာကြောင့်ကြည်မာလာသောကရုဏာကြောင့်ကြည်မာလာသောမေတ္တာကြောင့်အနစ်နာခံပြီးတော့ကျိုးစားအထုတ်ခဲ့တာပါအဲ့ဒီဗုဒ္ဓဆိုတဲ့ဘုဒ္ဓစီအောင်လင်းမကြီးဒီဘယ်သူကမှပေးထားသောဆက်ကလူတန်းထားသောဘုဒ္ဓစီအောင်လင်းမမဟုတ်ပါကိုယ့်ရဲ့အလောက်ကသာပေးလိုက်တော့စွမ်းအားဘုဒ္ဓစိတ်ဂုံတို့ကြီးပါဗုဒ္ဓရတနာတစ်ခါပေါ်ဖို့မလွယ်ဘူးလောကမှာစိန်ရွှေစားတဲ့เจ้าမြေရတနာတွေတောင်မှဟ
ခေါနာဒီနာလျှောက်ရှားလို့ရတာမှမဟုတ်ပဲလမ်းပေါ်လျှောက်ကောက်လို့ရနိုင်တာမှမဟုတ်ပဲယရနာထွက်တဲ့နေရာသွားခက်ခက်ခက်ခဲဆုံးဆုံးစားစားတူဖို့အမျိုးမျိုးပြုပြင်နိုင်မှကြိုးစားဖို့ထုံနိုင်မှဆာရှာပါပါပေါ်လာတဲ့ယရနာမျိုးပါဒါပေမဲ့အဲ့ဒီယရနာတွေကကဘာမြေကြီးရှိရင်တော့ရှိမှာပါလောကီယရနာတွေဘလို့ရှားတယ်ပြောပြောပါကဘာမြေကြီးရှိနေတမျှတော့ရှိမယ်ဟောဒီဗုဒ္ဓယရနာကကဘာမြေကြီးရှိတိုင်းမရှိနိုင်ပါကဘာမြေကြီးရှိတော့လဲဗုဒ္ဓယရနာစိတ်သုံးနဲ့ကဘာတွေဟာအများကြီးပါအခုနှစ်ကြိမ်ရှစ်ဆိုဆိုတာအဲ့ဒါပေါ့ဂေါတမဘုရားအလောင်းနိယတဗျာတိယူခဲ့တဲ့ဘုရားတွေကိုပေါင်းပြီးမှနှစ်ကြိမ်ရှစ်ဆိုလို့ပြောတာသို့တော်တကယ်တမ်းဂေါတမဘုရားအလောင်းနိယတဗျာတိယူခဲ့ရတာကနှစ်ကြိမ်လေးစုတည်းပါဇန္တရယကဘာချင်းတူလို့ဇန်တဲ့လေးစုကိုပေါင်းပြီးတော့နှစ်ကြိမ်ရှစ်ဆိုလို့ပြောတာအမှန်တကယ်ဂေါတမဘုရားအလောင်းနိယတဗျာတိယူခဲ့ရသောမြတ်စွာဘုရားတည်းကနှစ်ကြိမ်လေးစုတည်းသာဖြစ်ပါတယ်။နှစ်ကြိမ်ရှိစုဆိုတာကအဲ့ဒီနှစ်ကြိမ်လေးစုနဲ့ကဘာချင်းတူသောကြောင့်သာပေါင်းထားခြင်းဖြစ်ပါတယ်။အဲ့လိုဆိုရင်ခုနှစ်ကြိမ်ရှိစုပူဇော်ပွဲဆိုတဲ့ဥစ္စာမှာဒုံလဘယရနာတွေ့ကြုံဖို့ဘောဘောဖို့အမတန်ခဲခဲလာတဲ့ဗုဒ္ဓယရနာအာယုံပြည့်ဖြင့်သာသနာယရနာကျော့တခါတွေ့ခိုက်မှာစိမံတဲ့တတ္တစိမံတဲ့အတိပညာတွေနဲ့အာယုံပြုပူဇော်စွမ်းအားကိုလိမ္မာပန်းနဲ့စွာရအောင်ယူနေကြပါတယ်။အဲ့ဒီနှစ်ကြိမ်ရှိစုလေးကိုနှစ်ကြိမ်ရှိစုသဘောကိုအာယုံပြုခြင်းနဲ့လေးအပင်ချင်းတဲ့ကဘာတတိယဟောဟောဖက်တုံးကပေါ့။သူမိသားရှင်ရတိနိယတဗျာတိယူတဲ့နိယတဗျာတိယူခဲ့တဲ့ကဘာမှာပေါ့။အဲ့ဒီကဘာမှာဘုရားလေးစုပွင့်ခဲ့ပါတယ်တဏင်္ဂရနေတင်္ဂရသရဏင်္ဂရဒီပင်္ဂရလို့ဘုရားလေးစုပွင့်ခဲ့အဲ့ဒီဘုရားလေးစုမှာနောက်ဆုံးဒီပင်္ဂရမြတ်စွာဘုရားရဲ့ခြေတော်ရင်းမှာဂေါတမဘုရားအလောင်းသူမိတာယတိတိနိယတဗျာဒိတ်ကိုခံယူတော်မူခဲ့ပါတယ်ဇန်နဲ့ရှေ့သုံးစုကတော့ဒီပင်္ဂရမြတ်စွာဘုရားနဲ့ကဘာချင်းတူသောကြောင့်ပေါင်းထားခြင်းဖြစ်ပါတယ်တကယ်တော့နိယတဗျာတိယူခဲ့ရတဲ့ဘုရားကြီးနောက်ဆုံးဖြစ်တဲ့ဒီပင်ကရာမြတ်စွာဘုရားသာဖြစ်ပါတယ်။ဒါကြောင့်တဏင်္ဂရမေတင်္ဂရတရဏင်္ဂရဒီပင်ကရာလို့ဘုရားလေးစုပွင့်တယ်။လေးစုလုံးတစ်ပြိုင်တည်းပွင့်လာတော့မဟုတ်ဘူး။ဘုရားတဆူရဲ့သာသနာကွယ်ပျောက်ပြီးခါမှဂျာမပွင့်လာပါ။ဒါခါဒီပင်ကရာမြတ်စွာဘုရားရဲ့သာသနာကုန်ဆုံးပြည့်စည်ကွယ်ပျောက်သွားတဲ့အချိန်ကြတော့ကြာမှာအတင်ချေတဲ့ကဘာပေါင်းအတင်ချေနှစ်မဟုတ်ဘူးကဘာပေါင်းကဘာပေါင်းအတင်ချေခြားသွားတယ်ဘာရဆိုတာဘာမှန်းကိုမသိတော့ဘူးခောတောပိကိုဧတောတောလဘောလောကသမေယိတိတံဗုဒ္ဓောဗုဒ္ဓောတိဩဗုဒ္ဓဗုဒ္ဓဆိုတဲ့အတန်လေးကြားရဖို့တော့မလွယ်ပါလားအဲ့ဒီတဲ့အတင်ချေအတွင်းမှာဗုဒ္ဓဆိုတဲ့အတန်ကိုဘယ်လိုလုပ်လို့မှမကြားရတော့ဘူးဗုဒ္ဓဟာဘယ်လိုဟာမှလည်းမသိတော့ဘူးအတင်ချေဆိုတာတရဏိယယအတိအကျတွေ့ရင်တော့တင့်နောက်က၃ညပုံ140ရှိပါဘူးတင့်နောက်က၃ည140ကိုတင့်အတင်ချေးလို့တရဏိယယတော့ပြောတယ်တော်တော်ဒီနေရာမှာတော့တင့်နောက်က၃ညပုံ140အတိအကျဟုတ်ချင်မှဟုတ်ပါပါဒီထက်များချင်များမှာပါရေလို့မရနဲ့လောက်ကဘာတွေအများကြီးတဲ့သင်္ချာနိအရာအတိအကျပြောရင်တောင်မှတင့်နောက်က၃ပုံ140တကပါတကပါဆိုတာနှစ်တွေကနဲတာမဟုတ်သေးဘူးဒီလိုဆိုဗုဒ္ဓတဆူလောကမှာပေါ်လာဖို့လွယ်တာမှမဟုတ်ပဲဗုဒ္ဓတခါဗုဒ္ဓယရဏာနေတခါတွေ့ဖို့ကြောင့်မလွယ်တာမှမဟုတ်ပဲဒါကြောင့်ခက်ခဲတဲ့ဗုဒ္ဓယရဏာကိုမိမိတို့ဝန်တာအားရပူဇော်နေကြတာပါတင့်အတင်ချေချပြီးတော့သွားပြန်တော့ဟောကွန်းတင်မြမြတ်စွာဘုရားလို့ဘုရားတဆူတည်းပဲပွင့်တယ်ဘုရားတဆူတည်းသာပွင့်နေကဘာကုံဆုံးပြစည်းသွားပြန်တော့ဈာမအတင်ချေချပြီးတော့သွားပြန်တယ်ဗုဒ္ဓဆိုတဲ့အတန်လုံးဝမကြရတော့ဘူးတိအတင်ချင်းနဲတာမဟုတ်ဘူးအကြချင်းအဲ့ဒီအတင်ချေကုံဆုံးသွားတဲ့အခါကာလကြတော့ဘုရားလေးစုမင်္ဂလာသောမင်္ဂလသုမနာရေဝတသောဘိတာမင်္ဂလသုမနာရေဝတသောဘိတာရေလို့
ဖယားလေးစုပွင့်တဲ့ကဘာရောက်လာတယ်အဲ့ဒီဖယားလေးစုပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားပြန်တော့ရှိုင်းမကြာမှာတက်အတင်ချေချသွားပြန်တယ်အကြကြီးဗုဒ္ဓဆိုတဲ့အတန်မကြရတော့ဘူးဗုဒ္ဓသာသနာအလင်းရောင်လောကမှာမရှိတော့ဘူးပိုးကုန်မလာတော့ဘူးတဲ့အတင်ချေချသွားပြန်တယ်အဲ့ဒီတဲ့အတင်ချေကုံဆုံးပြီးတော့သွားပြန်တော့အနောမဓာတ်တိဘဒုမနာရဒရေလိုဘုရားသုံးစုပွင့်တဲ့ကဘာရောက်လာတယ်အနောမဓာတ်တိဘဒုမနာရဒရေလိုဘုရားသုံးစုပွင့်တဲ့ကဘာရောက်လာတယ်အဲ့ဒီကဘာကုံဆုံးပြည့်စည်သွားပြန်တော့တဲ့အတင်ချေချသွားပြန်တယ်ယခုအေမင်္ဂလာစံကြောင်းမှာတရင်သုံးတဲ့ဘုရားကအနောမဓာတ်တိမြတ်စွာဘုရားနဲ့သောပိတမြတ်စွာဘုရားဟောလေးအတင်ချေကုံသွားပြီဘုရားက72ဆူပဲရှိသေးတယ်ကဘာဘုံကလေးအတင်ချေရှိသွားပြီနော်လေးအတင်ချေနဲ့ကဘာတသိမ်းမှာလေးအတင်ချေကုံသွားပြီဘုရားကတစ်ချိတ်နဲ့2ဆူတည်းသာရှိသေးတယ်ဘုရားတဆူတွေးရဖို့လွယ်တာမှမဟုတ်ပဲပါရမီဖြည့်တဲ့အလုတ်ကလွယ်မလွယ်တော့ဘုရားပွင့်ဖို့လည်းမလွယ်ဘူးဘုရားကျွတ်ခွားတန်းချပြီးပွင့်လို့လည်းဖြစ်တာမဟုတ်ဘူးကဘာတန်းကဘာတန်းဘုရားပွင့်အောင်ဘယ်ကဘာမှာဘယ်ဘုရားကပွင့်ဘယ်ကဘာမှာဘယ်ဘုရားကပွင့်လို့ခွားတန်းချပွင့်လို့လည်းဖြစ်တာမဟုတ်ဘူးပါရမီဖြစ်နိုင်တဲ့ပုဂ္ဂိုလ်လောကမှာပေါ်ဖို့လွယ်တာမှမဟုတ်ပဲအတ္တခန္ဓာကိုစွန့်ပြီးတော့အနိစ္စခံပြီးတော့ကိုယ့်ကိုယ်ကိုနိုင်အောင်အုပ်ချုပ်ကိုယ့်ကိုယ်ကိုအမိန်ပေးသွားရတဲ့အလုပ်ပါလားကိုယ့်ကိုယ်ကိုနိုင်တယ်ကိုယ်အသက်ကိုယ်ခန္ဓာကိုပဲစွန့်လို့ပြီးတော့အရေးစွန့်ကြိုးစားရတာလေးအသင်ချေကုံဆုံးသွားပြီဘုရားကတကြိတ်နှစ်ဆူပဲရှိသေးတယ်တဏှင်္ဂရမေတ္င်္ဂရတရဏင်္ဂရဒီပင်္ဂရကွန်တညာမင်္ဂလသောပိမင်္ဂလသုမနာရေဝတာသောပိတအနောမတတ်တိဘဒုမနာရတာတကြိတ်နှစ်ဆူပဲရှိသေးတယ်လေးအသင်ချေကုံဆုံးသွားတာတောင်မှဘုရားကတကြိတ်နှစ်ဆူတည်းသာရှိသေးတယ်ဆိုတော့တခိထုံလဘကြီးပဲခောတဘိကောဧတောတုံလဘလောကသမေယရိတံဗုဒ္ဓောဗုဒ္ဓောတိတရားအကုန်လုံးသိတဲ့ဗုဒ္ဓဗုဒ္ဓဆိုတဲ့အတန်လေးကိုကြားရဖို့တောင်းမှာလောကအတွင်းမှာမလွယ်ဒီအတင်ချေလွန်သွားပြန်တော့ဤကဘာမှာပြန်ရည်ရည်လက်တော့ကဘာတသိန်းတည်းရောက်လာတယ်ကဘာတန်တန်တဲ့ရောက်တော့ဘုရားတဆူတဲ့တာပွင့်တဲ့ပတုမௌဒရမြတ်စွာဘုရားတဲ့ခုနကတည်းကအနောမဓာတ်တိမြတ်စွာဘုရားဆိုတာကအရှင်သာရိပုတ္တရာအလောင်းတော့အရှင်မဟာမောဂလံအလောင်းတော့အကသာဝကကြီးတွေနိယတပြာတိယူရာဖြစ်တဲ့ဘုရားပါတဲ့အတင်ချင်းတဲ့ကဘာတန်တဲ့ကအနောမဓာတ်တိဆိုတာအခုပတုမௌဒရမြတ်စွာဘုရားကျတော့မဟာသာဝကတွေစုပန်ရာဖြစ်တဲ့ဘုရားအရှင်အနန္ဒာတို့အစရှိတဲ့မဟာသာဝကအလောင်းအလျားတွေစုပန်ရာဖြစ်တဲ့ဘုရားကပဒုမௌဒရာမြတ်စွာဘုရားဘုရားတဆူတဲ့တာပွင့်တဲ့အဲ့ဒီပဒုမௌဒရာမြတ်စွာဘုရားပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားပြန်တော့ဈာမကဘာပေါင်း69,990နဲ့ကိုကဘာချပြီးတော့သွားပြန်တယ်နဲတာမဟုတ်ဘူးနော်ကဘာကြီးနှစ်တင်မဟုတ်ပါဘူးကဘာပြောတာပါကဘာပေါင်း69,996ကဘာချသွားပြန်တဲ့ကဘာပေါင်း69,996ကဘာကုံဆုံးသွားတဲ့အခါကျတော့သူ့မေတ္တာသူ့ဇာတလို့ဘုရားနှဆူပွင့်တဲ့ကဘာဟောလာတယ်ဘုရားနှဆူပွင့်တဲ့ကဘာနှဆူတစ်ပြိုင်တည်းပွင့်တာမဟုတ်ဘူးတဆူရဲ့သာသနာကွဲမှကျန်တဲ့တဆူကပွင့်လို့ရတယ်သူမိတာသူဇာတဘုရားနှစုပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားပြန်တော့ရှားမှာကဘာပေါင်း10,990နဲ့ကိုကဘာချပြန်ရောဘုရားမပွင့်တဲ့ကဘာဒီ10,990နဲ့ကိုကဘာကုံဆုံးပြည့်စည်သွားတဲ့အခါကွန်လွန်သွားတဲ့အခါမှာဘုရားသုံးစုပွင့်တဲ့ကဘာရောက်လာတယ်ပိယဓာတ်တိအဋ္ဌဓာတ်တိဓမ္မဓာတ်တိလို့ဘုရားသုံးစုပွင့်တဲ့ကဘာရောက်လာတယ်ဘုရားသုံးစုပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားတဲ့အခါကာလကြတော့ကဘာပေါင်း18,906ကဘာချသွားပြန်တယ်နဲတာမဟုတ်ဘူးကဘာပေါင်း18,906ကဘာချပြီးတော့အဲ့ဒီကဘာကုန်လွန်သွားတဲ့အခါမှာဘုရားတဆူတဲ့တာပွင့်တဲ့ကဘာရောက်တယ်ပိဋ္ဌဒ္ဓဘုရား
အဲ့ဒီဒိဋ္ဌဒဗျာပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားတဲ့အခါမှာရှားမှာတကဘာချတယ်တကဘာချပြီးတော့တိတ်ပဖုတ်တာလို့ဘုရားနှစ်ဆူပွင့်တဲ့ကဘာရောက်လာတယ်တိတ်တဖုတ်တဗျာနှစ်ဆူပွင့်တဲ့ကဘာကုံဆုံးပြည့်စည်သွားတဲ့အခါမှာရှားမှာကဘာမချပါဘူးကဘာမချပဲဘုရားပွင့်တာဒီတနေရာပဲတွေ့ပါတယ်ဝိပတ္တိမြတ်စွာဘုရားတဲ့ဤကဘာကပြန်ကြည့်လိုက်တဲ့အခါ92တကဘာထက်မှာဝိပဿနာဆောဘုရားရဲ့တော်ပွင့်တယ်ဝိပဿနာဆောဘုရားပွင့်တယ်ကဘာကုံဆုံးပြည့်စည်သွားတဲ့အခါမှာရှားမှာကဘာပေါင်း60ချတယ်ကဘာပေါင်း60ချပြီးတော့တိခီဝတ်တဘူလို့ဘုရားနှတ်ဆိုပွင့်တယ်ကဘာရောက်လာတယ်ဘုရားနှတ်ဆိုပွင့်တယ်ကဘာကုံဆုံးပြည့်စည်သွားတဲ့အခါမှာရှားမှာကဘာပေါင်း30ချတယ်ကဘာပေါင်း30ချပြီးခါမှယခုမြင့်မြင့်တွေ့နေရတဲ့ဗတ္တကဘာဆိုတာရောက်လာတယ်။အဲ့ဒီတိခိဝတ္တပုဘုရားဒီလေဘုရားတကြိတ်နှစ်ဆူပဲ။ဤဗတ္တကဘာရောက်လာတော့ကကုတံကောနာဂုံကတ္တဗာဂေါဓမဘုရားလေးဆူပွင့်သွားပြီ။နောက်ထပ်အရိမတိယဘုရားတဆူကြံသေးတယ်။အဲ့လိုဆိုရင်နှစ်ကြိတ်ရှစ်စုဟာဂေါရမဘုရားအထိရည်ထားတာတကယ်တော့ဂေါရမဘုရားအလုံးနိယတပြတိယူခဲ့တဲ့ဓမ္မဂေါရမဘုရားမပါဘူးကတ္တပအထိသာပါတဲ့ဒီပင်ကရမြတ်စွာဘုရားကနေကတ္တပမြတ်စွာဘုရားအထိရည်မှနှစ်ကြိတ်လေးစုပဲရှိတယ်ရှိကတဏင်္ဂရမေတင်္ဂနတရဏင်္ဂရသုံးစုကကဘာချင်းတူလို့ပေါင်းထားတာဂေါရမဘုရားကလည်းကတ္တပဘုရားနဲ့ကဘာချင်းတူလို့ပေါင်းထားတာနိယတပြတိယူခဲ့ရတဲ့ဂေါရမအလုံးနိယတပြတိယူခဲ့ရတဲ့ဘုရားကတော့နှစ်ကြိတ်လေးစုတည်းသာဖြစ်ပါတယ်။အဲ့လိုဆိုနှစ်ကြိတ်ရှစ်စုဗုဒ္ဓဂုံအာယုံပြုပြီးတော့ပူဇော်ကြတာ။ဂုံတွေကတော့ဘုရားတစုနဲ့တစုအတူတူပါပဲ။တတန်းစတိတာနည်းနည်းပါးပါးအခါအခက်အခါအလျောက်လူလောကတတန်းအလျောက်ကွာခြားကြတာပါ။အဲ့လိုဆိုနှစ်ကြိတ်ရှစ်စုဆိုတာတဏှင်္ဂရ၊မေတ္တင်္ဂရ၊တရဏင်္ဂရ၊ဒီပင်္ဂရကွန်တညမင်္ဂလာသူမနာဘေဝတသောဘိတာအနောမတတိပတုမနာရဒပတုမௌတရသူမေရသူဇာတပိယတတိအဋ္ဌတတိဓမ္မတတိတိဋ္ဌထတိဋ္ဌဖௌဒဝိပတ္တိတိခိဝတ္တဘုကကုတံကောနာဂုံကတ္တပါဂေါဓမာအဲ့ဒါနှစ်ကြိတ်ရှစ်စုလို့ခေါ်ပါတယ်အဲ့ဒီဗုဒ္ဓဂုံတော်ကြီးစုပေါင်းပြီးတော့မိမိတို့ဝန္တာအာရလဲ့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 အော်တခါတလေလေးမှတွေ့ရတဲ့ယရနာပါလားဟဲ့လောကမှာစိနေရွှေတွေကြောင့်မြေယရနာတွေဘလောက်ပဲကြားတယ်လို့ပြောပြောမြေကြီးရှိရင်တို့ရှိကြမှာတို့ရှိပြီနဲ့တို့အငုံတိတ်မှမှာမဟုတ်ပဲအကြောက်ပြေးကြမှာမှာမဟုတ်ပဲအိုနာတိဆင်းရဲဒုက္ခကြီးကလွတ်ကြမှာမှာမဟုတ်ပဲဗုဒ္ဓယရနာနဲ့တွေ့မှတန်လင်းမင်္ဂန္တလမ်းကြောင့်ကိုရလို့ဆင်းရဲဒုက္ခအပူငိမ့်ကြောင်စွမ်းအားတွေကိုဖြစ်ကျင်ကြိုးစားအထုတ်ပြီးတော့စေမံတော်ချမ်းသာကိုရကြပါတကယ်ကြောက်တဲ့ဒုက္ခတွေလွတ်မှာလို့အဲ့လိုနားလည်ပြီးတော့ဝန္တာအာရပူဇော်နေကြတာဒါကြောင့်ယတနာဆိုတာရှားပါလို့လည်းယတနာခေါ်တယ်စိတ်၌ပွားများအစဉ်ထားလေးစားထိုက်တဲ့ယတနာစိတ်ထဲမှာမလွတ်တာလေးလေးစားစားထားထိုက်တဲ့ကြောင့်ယတနာလို့ခေါ်တယ်အဘုလတံအမျိုးမှန်ဧကံမြတ်တဲ့ယတနာအဖို့တန်လွန်းလို့လေယရနာလို့ခေါ်တဲ့ယရနာတဆူပေါ်လာဖို့အရင်အနည်းတွေအများကြီးစိုက်ခဲ့ရတယ်အများကြီးအနစ်နာခံခဲ့ရတယ်ကောင်းတာအကုန်ဆွန့်ခဲ့ရတာမင်းစီစိန်တွေတတိစီစိန်တွေလောကအမတန်ကောင်းတယ်လို့အတိအမှပြုခံရတဲ့စီစိန်မျိုးစုံတွေတခါလဲမဟုတ်တဘဝလဲမဟုတ်တကဘာလဲမဟုတ်အများကြီးအနစ်နာခံဆွန့်လဲ့ရတာအဘုလတံအမျိုးမှန်ဧကံမြတ်တဲ့ယရနာအတုမရှိစွာအတုမရှိစွာအပြည့်မှတ်သည့်ယရနာဘာနဲ့တူတယ်လို့ဥပမာပေးစရာမရှိအတုလအစိန်တရားကျမ်းစီဗုဒ္ဓမှာမလွယ်ဘယ်သူမှလောကလိုက်လို့မမေ့အောင်အာကအာဇာနီယောက်ကြားနဲ့အာဇာနီစိတ်ထားနဲ့ပါရမီကြီးခဲ့တာပဲဒါကြောင့်လောကမှာဘာနဲ့တူတယ်လို့နှိုင်းရှင်စရာဥပမာမရှိတော့ကြောင့်လေယရနာလို့ခေါ်တယ်အတူမရှိစွမ်းအပြည့်မှတ်သည့်ယရနာပြေကြုံဖို့ရန်ခက်ခဲပြန်အလွန်ရှားတဲ့ယရနာခုနက
Kodho bhikho ito dhona bolo gatame yiridhan bauddho bauddho di. Le adenjane kabhata de mama na chine shesude. Le adenje kouna dhoma bhyaga ta chine nasure yasro te nelo napo. Kweran chalu le bolo wapitam ho. Pujumbu yang kakabyan alwan shade yarana. Atatanza dhomtanya tucha yarana. Yarana ha atatanza bukum yaya dhom saunga chite. Laga zhenshwe zare yarana ridon luren dhom nai nama maho be. Bisi shidu acho acho lunesu da dhom nai yara ba. Eda atatama. Bouda dhamma dhanga. Binya zare en agam nila amyaji ayemi say naima. Tung thay te, kwe song thay te, nyanu thay te, buzo thay te, kukwe thay te. Adhadang sa tung thay nya tuja yarana. Kabama bouda bada lu uyi hatikaram miyabu. Bouda bada uyi de te male tekeran tira wada bouda bada se se sura tekeram a ne ne liye. Lu ne su ta tung lo yara le. Tua pasang shiran tung pita lem ho bu. Loki binyari shanshan tau ta tang lebe. Tolo pita moho bu. Bouda sura garo. Petu kuma minnam lai babu. Katwa alung shantabu bola dawa. Bouda sura bouda bada sura name peyong li bola dam ho babu. Bouda sura bouda bada sura bada yi bongda dain ka peyong bola dam ho babu. Katwa alung ye. Bawa ghanda ke alung go pishin peybo bola da. Dayong ata danza dung tanya tuja yarana. Aashi zeta pyo zeta miyemya yarana. Yarana sura. Aashi zeta de pyo zeta de. Apu mele cheche daun launere bogo miya wache chen nyein biro edwa zire. Sete yoyeka lousha nere bogo miya wanyen de dwa zire. Sete shoutu nere bogo riwo shen bima dwa zire. Aungye nere tatwa riwo aashi dwa zire. Eta yong yarana lo kore. Yarana kong bwamya tong asong kaunjo pya. Yarana kong go le ayong piu bwa puzore pokuri ha. Logi kaunjo di logoutra kaunjo di asong ya bare. Dayang yuku prita pong dura kong ni niturin la. Midaju prita pong dura kong ni wanta ayah duro. Yarana ro yabi he sobiro. Tete jua jua tete tanda yarana ati se dine. Puzo lo kuturi lo lo pyo le jara. Yerana manti lo pyo da bo. Yerana man mati yeno le mati yo babo. Sade u ma pita le te kushi de. Chema ji te kao ne. Lambi ma. Amai bong te kuku yen ni badare. Tu yi yue je ka. Amai bong te ka te la re. Pesi di di mong pan li di sakwe li di pukong li di te la sa me bo. Ela ne jojo zaza yele ta berunga yau ne mamati tenbong miyazwa tenne paramiyatalonga amai bongdega thalla bayo de. Thalla ro, chama jiya yarana man dube di maro. Tu sa jindaga amai bongdega thalla re pezi di mongpai ne sakwe di bukong ni dhabi sa jindaga. Amai bongdega thalla re ka paramiyakutwa yarana mamati o si solai jade. Asajinaga amai bundega talare pesi di mongpai ni sakwe di pukong ni sajun ngaga jojo saja yedde. Degaya talare adoma jade jokkhe ji talare te shokde jokkhe sobro jama ji si solo lo paramya lo ji kan chale de de. Jama ji ya kan chale lo paramya ma dadya ma zimiyo ba. Yarana mamadira jama jiye aamu naamu nyamshimu dhapshipare. Ha edhi yarana go jama ji kantongla lo lambo yong dhwade yarana go. Lutiyao ka lanshao dhwayene. Tui baayyo. He ngakkan kongla ita. Paisan le ma piya we le ma we ya du le ma du po ya bene ngak lan dhwayene. Dengbong miya zwa dhane yarana ro ngak yabhi he sopito wanda le ita de. Ayunga da durube atisika kware. Chama jiya nyenale di paramiyabe. Lanshao dhwale lu nyenale di paramiyabe. Toto atwin atisika duma me dube. Chama jiya amano du ayem nyena. Du ayem nyeno le duma. Yaranane taktando atika me shido. Te shukte chokkeji. Pit kan tokpulaite.
အာယရဏလေးထိုက်တဲ့နဲ့အတိကြီးတဲ့ပုဂ္ဂိုလ်မြင်လိုက်တော့ဟဲ့ငါကံကောင်းလိုက်တာဝယ်လဲမဝယ်ရပဲနဲ့တူးလဲမတူးရပဲနဲ့အရင်အနည်းနဲ့တပြားမှလည်းမဆက်ရပဲနဲ့ငါလမ်းသွားရင်းနဲ့ဒိန်ပေါင်းများစွာတန်တဲ့ယရဏကြီးတော့ရပြီဆိုဝန်တာလေဒါကြောင့်ယရဏလေးထိုက်တန်သူမှယရဏကိုစိတ်ကကိုးကွယ်နိုင်ကြပါတယ်စွမ်းအားဆိုတာရအောင်ယူနိုင်ကြပါတယ်ဒါလေးလိုက်ဆိုရစိတ်၌ပွားများအစင်ထလေးစားထိုက်တဲ့ယရဏအဖိုလက်တန်အမျိုးမှန်ဤကံမြတ်တဲ့ယရဏအတူမရှိစွမ်းအပ်ကြည့်မှတ်သည့်ယရဏတွေ့ကြုံဖို့ရန်ခက်ခဲပြန်အလွန်ရှားတဲ့ယရဏအထက်တန်းစားသုံးထိုက်ညထူးခြားယရဏအာရှိစေတတ်ပျော်စေတတ်မြင့်မြတ်ယရဏယရဏကုံဝါမြတ်ထုံအစုံကောင်းကြောဖြာစိတ်၌ပွားများအစင်ထလေးစားထိုက်တဲ့ယရဏအဖိုးလက်တံအမျိုးမှန်ဤကံမြတ်တဲ့ယရဏအတူမရှိစွမ်းအပ်ကြည့်မှတ်သည့်ယရဏတွေ့ကြုံဖို့ရန်ခက်ခဲပြန်အလွန်ရှားတဲ့ယရဏအထက်တန်းစားသုံးထိုက်ညာထူးခြားယရဏအာရှိစေတတ်ပျော်စေတတ်မြင့်မြတ်ယရဏယရဏကုံပွားများထုံအစုံကောင်းကြောဖြာဒါယံကိုယ်တော်ပြုကိုဧတောဒွန်လဘောလောကသမေယရိတံဗုဒ္ဓောဗုဒ္ဓောတိဗုဒ္ဓဗုဒ္ဓောတိဗုဒ္ဓဗုဒ္ဓဟူသောယရိတံယောအယံကိုယ်တော်အခြင်းအတန်တိအဋ္ဌိရှိပါ၏ဧတောကိုတပိဗုဒ္ဓဗုဒ္ဓဟုသောအတန်ကိုသောမှလည်းပဲလောကသမေဟောတိတတ္တလောကအတွင်း၌ဒုံလဘောမုတ်ချမတွေရကေလဘာပိတတိယရဏကအဖို့တန်တော်လူတွေလည်းအဖို့တန်လူတွေဖြစ်ရတာပေါ့ဘုရားသာသနာနဲ့တွေ့ကြုံခံမှာလူရဲ့လုံပိုင်ခွင့်အကုန်သုံးလို့ရတယ်လူရဲ့ကောင်းမွန်တဲ့ခံစားခွင့်အကုန်စိတ်ကြိုက်ယူလို့ရတယ်ဘုရားယရဏကိုစိကမြန်တို့ကိုးကွယ်တဲ့ပုဂ္ဂိုလ်တွေဟာဆွမ်းအားကိုရကြတယ်ဘုရားယရဏအာကိုရာဆိုတာအတူချုပ်၃မျိုးရှိပါတယ်တမိခိုရာအာကိုရာအာကိုဇရာနှစ်မိခိုတတ်မိခိုနိုင်သောအာကုဇယသုံးမိခိုလိုက်လို့ရလာသောအာကုဇယသုံးခုရှိတယ်။တိမိခိုရာအာကုဇယဆိုတာမြစ်ထဲချောင်းထဲတွင်ထဲကန်ထဲမှာရှိတဲ့ရေချိုရေကောင်းနေနဲ့တူပါတယ်။နှစ်မိခိုတတ်မိခိုနိုင်သောအာကုဇယဆိုတာကကိုယ်အိမ်ကိုအဲ့ဒီရေတွေရောက်လာအောင်တွင်ထဲမှာရှိတဲ့ရေတွေကိုယ်အိမ်ရောက်လာအောင်အိုးတွေပုံးတွေနဲ့ခတ်ယူတာနဲ့တူတဲ့ပိုင်လန်းတွေနဲ့တွဲယူတာနဲ့တူတဲ့တော့မိခိုလိုက်လို့ရလာတော့အာကုဇရာဆိုတာကမြစ်ထဲချောင်းထဲတွင်းထဲကန်ထဲမှာရှိတဲ့ရေချိုရေကောင်းတွေခတ်ယူလိုက်တဲ့အခါကိုယ်အိမ်ကိုရေရောက်လာတာနဲ့တူပါတယ်။ဒါကြောင့်ယရဏအာကုရာဆိုတာမြစ်ထဲချောင်းထဲမှာရှိတဲ့ရေချိုရေကောင်းတွေနဲ့တူတယ်။ကိုယ့်ရဲ့တတ္တပညာကအိုးတွေပုံးတွေပိုင်လန်းတွေနဲ့တူတယ်ဘုရားဓမ္မယရဏသုံးပါးဓမ္မကိုဣဇ္ဇတတန်နဝရောက်လာတဲ့ဓမ္မစွမ်းအားတွေကြတော့ရေခတ်ယူနန်းတလောက်ကိုရင်ကိုရေရောက်လာတာနဲ့တူတယ်တကယ်အာကိုရမှာကအဲ့ဒီမိခိုလိုက်လို့ရလာတော့ဓမ္မစွမ်းအားကမှအာကိုရမှာဒါရောက်မိခိုဇရာကောင်းမသာမှန်စွာအာကိုရမိခိုဇရာကောင်းမအာကိုရရမှာလောကရေခတ်ကြတဲ့ပုဂ္ဂိုလ်ဟာအလွယ်ပြတ်ပြီးလမ်းဘေးကပေါ်ထက်အိုင်တက်ကရေသွားခတ်ရင်တော့ပုံထဲတော့ရေတော့ရောက်တော့ရောက်မှာပေါ့သုံးလို့ပဲဖြစ်မတော့တောက်လည်းမကောင်းသုံးလည်းမကောင်းဘာတခုမှသုံးဖြစ်မှာမဟုတ်ဘူးဒါမျိုးလိုပေါ့
အလွဲကြက်ပြီးတော့ဟာဒါဟာဘုရားဒါဟာဘုရားဆိုတာနဲ့သူများပြောတာနဲ့ဝင်ရောက်အကုလို့လည်းပဲကိုယ်စမကိုထံကိုစွန့်အားကရောက်ချင်းမှရောက်လိမ့်မယ်ပေါ့မေကလိကောတာလာလို့ပူရဏကတ္တပလို့စတဲ့ဘုရားလို့နာမည်ခံထားတဲ့ပုဂ္ဂိုလ်တွေဘုရားလက်ထက်ကတော့အများကြီးရှိတယ်တို့ကိုသွားရှိတယ်လို့ပဲတရားစွန့်အားအေးချမ်းတဲ့အင်းအားတွေပဲရမှာလေဒါကြောင့်မိခိုတရားကောင်းမှသာမှန်စွာအကိုရမိခိုဓာတ်မှုစိတ်ဓာတ်ဖြူတော်သူအကိုရလောကရေခတ်တဲ့အခါဦးတွေပုံတွေကအပေါက်ကြီးဖြစ်နေရင်ပိုက်လိုက်တွေကအပေါက်ကြီးဖြစ်နေရင်ကိုယ်အိမ်ရင်မရောက်ဘူးရောက်ရင်တော့နည်းနည်းလေးပဲရောက်မယ်အဲ့ဒါမျိုးလို့တော့ဗုဒ္ဓရတနာမိခိုရကအကောင်းတော်လဲရတနာသုံးလုံးဆိုတဲ့မိခိုရကောင်းတော်လဲတဲ့ကိုယ့်ရဲ့တတ္တပညာပိုက်လိုက်တွေကအပေါက်ကြီးဖြစ်နေရင်ကိုယ်ရဲ့တတ္တပညာဦးရေပုံတွေကအပေါက်ကြီးဖြစ်နေရင်ကိုယ့်ရဲ့တတ္တပညာဦးရေပုံတွေကမစင်မကျင်မတန်မရှင်းဖြစ်နေရင်ကိုယ့်အိမ်ကိုဓမ္မစွန်းအားရေချိုးရေကောင်းနေပဲရောက်တော့မလဲရောက်ရင်တော့နည်းနည်းလေးပဲရောက်မယ်နည်းနည်းလေးရောက်တာတော့စင်စင်ကြဲကြဲရောက်ချင်မှရောက်မယ်ဒါကြောင့်တတ္တပညာဦးရေပုံတွေကောင်းဖို့လိုတဲ့တန်ရှင်းဖို့လိုတဲ့တတ္တပညာပိုက်လည်းကောင်းဖို့လိုတဲ့မိခိုတ္တမှုစိတ်ထားပြုထို့သူအာကိုရမိခိုတလောက်စွမ်းအားရောက်မကြောက်ရအောင်အာကိုရယရဏထံကကိုယ်ထံကိုယူလို့ရလာတဲ့ဓမ္မစွမ်းအားတည်တာလည်းမကြောက်ရအောင်တကယ်ကိုအာကိုရမယ်အင်းအားကောင်းအစ်စ်တွေဒါကြောင့်ဗုဒ္ဓယရဏအာကိုရဆိုတဲ့အတိုင်းနှစ်ချက်ချက်စုပ်ပူဇော်ပွဲအကြောင်းပြုပြီးမိမိတို့စံကြောင်းကြွားရောက်တရင်သုံးလေးတဲ့အနောမတတိမြတ်စွာဘုရားနဲ့သောပိတမြတ်စွာဘုရားဘုရားရဲ့ဂုဏ်ကြီးစွာအနန္တအယုံပြုပြီးတော့ပူဇော်ကြတာပါနာမည်ဆိုတာကတော့ပညာပဲလေနာမည်ကြည့်ပြီးတော့မှဘာမှပေါင်တိုင်းခတ်စရာမလိုပါဘူးဘုရားဟာဘုရားပါပဲဓာလေးလည်းလိုက်ဆိုကြမိခိုဇယာကောင်းမတာမန်စွာအကိုရမိခိုဓာတ်မူစိတ်ထားဖြူတို့သူအာကိုရမိခိုတလောက်စွမ်းအားရောက်မကြောက်ရအောင်အာကိုရဗုဒ္ဓရတနာအာကိုရမန်စွာစိတ်အေးရမိခိုဇယကောင်းမတာမန်စွာအာကိုရမိခိုဓမ္မုစိတ်ဓာတ်ဖြူတို့သူအာကိုရမိခိုတလောက်စွမ်းအားရောက်မကြောက်ရအောင်စိတ်အေးရဗုဒ္ဓရတနာအာကိုရမန်စွာစိတ်အေးရဒါကြောင့်ဗုဒ္ဓံတရားလုံးစုံအကုန်သိမြင်ဘုရားရှင်ကိုသရဏံစေရကိုဖြောက်ချမ်းသာရအောင်ထောက်ရတရားကိုခွဲရဟု၍ဂိစ္ဆာမိနှလုံးသားဝေဘုရားတေကကောင်းစွာမသွေစီကပ္ပာဤမြတ်စွာဘုရားသာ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 စိကတ်တေဆိုတာတတ္တပညာအတိစိတ်နဲ့မျက်နှိုးစွာလက်ခံတာအာယုံပြုတာအတိအမှတ်ပြုတာကိုပြောတာပါဗုဒ္ဓရတနာကိုကိုးကွယ်ကြမယ်ပူဇော်ကြမယ်ဆိုအကျိုး၄မျိုးဆိုတာရတယ်တက္ကပညာကြီးလက်ဘုရားမြတ်စီကတ်သူလည်းဉာဏ်ကြီးပါဘုရားတည်ဉာဏ်အကြီးဆုံးဘုရားကုံတော်အနန္တကိုဗုဒ္ဓဆိုစကားတစ်လုံးထဲမှာအကုန်လုံးထပ်သွင်းလို့ရဗုဒ္ဓလို့တစ်လုံးနဲ့ပြောလိုက်တာနဲ့ဘုရားကုံတော်အနန္တအကုန်လုံးအကျုံးဝင်သွားပါတယ်အဲ့ဒီဗုဒ္ဓဆိုတဲ့ဂုံပုတ်ကြီးဆိုတာဟာအလုတ်နဲ့ရလာတဲ့မိမိရဲ့လုပ်ငန်းနဲ့မိမိရဲ့အလုတ်တွေကပြည့်လက်တဲ့ဂုံပုတ်ကြီးပါမိမိအလုတ်ကြောင့်ရလာတဲ့ဂုံပုတ်ကြီးပါလောကအတွင်းဘယ်သူမှဖုံးဖိထားလို့မရဘယ်သူကမှထူးကြောင်ညာနေဖို့လည်းမလိုအလုတ်တဘောကြောင့်ဂုံတွေဟာတလောကလုံးလွှမ်းခြုံပြီးပြတ်နှံ့သွားတာဒိညာကြီးလက်ဘယံမြတ်ရှိကတ်သူလည်းဉာဏ်ကြီးပါဘယသည်ဗုဒ္ဓရတနာတိဉာဏ်အကြီးဆုံးပညာအကြီးဆုံးဖြစ်သောကြောင့်တရားကုံကိုပွားထုံးပြီးတော့အာယုံပြုပူဇော်ကြတဲ့ပုဂ္ဂိုလ်တွေမှာလည်းပဲဉာဏ်ကြီးတယ်ဉာဏ်ကနောက်ဘဝအထိမဆောက်ပါဘူးဒီဘဝမှာတော့ဉာဏ်ကြီးတာပါဘုရားရှိခိုးခွင့်ရတဲ့ပုဂ္ဂိုလ်တွေပူဇော်ခွင့်ရတဲ့ပုဂ္ဂိုလ်တွေဉာဏ်ကြီးတာကြီးပဲဘယ်ရှိခိုးတယ်ဆိုတာ
你太强在整天干的嘛是在去出去看的不过瘾看的路边不过年不年看的路边过瘾的龙大看他真要来不带人家都得要来但大病家拜来的过年不年看有的吧不做家的就是过年的年年要哦故事看有带有家的吧不做的不过年不要接触就看一下不过年年纪的不过年年纪不要来这个这些妈妈咋的呀三八六安利可可拉是一个人的马天东看三八六都没有带路啊这家伙你把的而且起码一个人这个怕这个跟我这来的恐算的抓来的好好那我有的也看妈妈咋的呀这家伙的阿丹我家呀的怕你这家伙的家呀的嘿俺那里这些事来起来好没怕天地都没有过也让那里太淡的不过的也让那里那里对多远往大家的进入家的也让那里太淡的说俺们去的不过的姑娘这么几路过得手的叫开机呗得手的叫开的这段也让那里太淡的不过的家的也让那里那对大家的这边的往大家的好怕的几段把呀这样好的阿丹我家呀了耶俺那这些是哪几来嘿一场哪几来嘿孤独阿孤独满足归了嘛好吧不那帮要将这些钢路都拿来了嘛好吧不一场哪边拿到了高哪边的老百度地吧的阿丹你塞的你不就拿到了喔怕你点哪了不打接就不看呀的不管路嘛表你的雷山道嘛就是在我表达အဲ့ဒီအချိန်မှာနွားကြောင်သားတယောက်ကလည်းပဲထုတ်တချောင်းကိုင်းပြီးမှပရိသတ်တွေစွစွဝဲဝဲမြင်တာနဲ့လာတဲ့တဲ့သူကတရားနာဖို့လာတာမဟုတ်ဘူးပရိသတ်စွစွဝဲဝဲမြင်တာနဲ့ကြည့်ဖို့လာတာအဲ့ဒါနဲ့နွားမောင်းတဲ့ထုတ်တချောင်းကိုင်းပြီးတော့ပရိသတ်နာလာမောအာကြီးမောငေးပြီးတော့ပရိသတ်လှဲ့ကြည့်နေတယ်လက်ထမကန်တဲ့ဒုက္ခမြေကြီးပေါ်ဆိုင်တာတန်ချွန်တတ်တဲ့ဘက်ကိုမြေကြီးအောက်ကိုအောက်မြေကြီးဘက်ကိုဆိုင်ပြီးငေးပြီးတော့ကြည့်ဒီမှာပြောင်းပြန်ကြီးဖြစ်တာကြည့်တရိษံကတရားနာတယ်လူကငေးနေတယ်တခါတရားအဲ့လိုပြောင်းပြန်ကြီးတွေရှိတတ်တယ်လူကတရားနာတာမဟုတ်ဘူးပရိသတ်စုစုဝဲဝဲမြင်တာနဲ့ငေးပြီးတော့ကြည့်နေတာအောက်ကဖားလေးကတရားနာထောင်နေတာယရနာနဲ့မထိုက်တန်တော့လူလည်းပဲတရားနာမဖြစ်ဘူးလေအဲ့ဒါနဲ့ငါကြောင့်သားဟာအောက်ထုတ်ဆိုင်ထားတာအောက်ကိုဘာရှိမှန်းလဲ तू ကမကြည့်ဘူးအောက်မှာဘာရှိမှန်း तू မသိဘူးတန်ချွန်တက်တဲ့ဖက်ကိုမြေကြီးပဲဆိုင်ထားလိုက်တာအမတ်တမဲရောဖားကြောပေါ်သွားထောက်မိပါရောဗျဖားလေးခမညာစိတ်မဆိုးအားဘူးနော်ဒီလူနဲ့ဟဲ့ငါတရားနာကောင်းတော့ဘယ်နဲ့ငါကြောလာပြီးတန်ချွန်နဲ့ထောက်ပါလေစိတ်မဆိုးအားဘူးနော်ယရနာအသိစိတ်ကလေးနဲ့ဒီလိုအတန်မျိုးငါကြံ့နာရခဲ့တယ်ဒီလိုတရားမျိုးငါကြံ့နာရခဲ့တယ်ဒီလိုအေးချမ်းတဲ့အတန်မျိုးငါကြံ့နာရဖို့ခက်ခဲတယ်နှွားကြောင်သားကိုစိတ်မဆိုးအားဘူးနော်ဘိဒါပေါင်းသူတော်ကောင်းနေစဉ်းစားကြည့်ပေါ့ကိုကတရားနာကောင်းနေတော့ဝင်မှာကလေးတရားရောက်ကတော့ဘဏ္ဍနဲ့လာချစမ်းမလားစိတ်ဆိုးမယ်စိတ်ဆိုးတယ်မှာအများကြီးစိတ်ဆိုးမှာပါတရားအာယုံသိကောင်းတဲ့ပုဂ္ဂိုလ်ကြောင့်စိတ်ဆိုးခြင်းမှာဆိုးမယ်ပေါ့ကလေးတရားရောက်ကနောက်ကနေကောက်ဘဏ္ဍနဲ့လာချဒီကောင်လေးဟဲ့ဒီကလေးဟဲ့ဘယ်နဲ့ညနဲ့တရားနာမင်းစောကားမောကလှုပ်ချလို့မှာဒီကန်းဖားနော်နှွားကြောင့်သားကတန်ချွန်တက်တဲ့ထုတ်ကြီးနဲ့အမတ်တမဲကြောပေါ်လာထောက်တယ်ဖားလေးစိတ်မဆိုးဘူးနော်စိတ်မဆိုးအားရှာဘူးနတ်ထောင်းလို့ကောင်းလိုက်တာရဲ့တဲ့ဒီနှွားကြောင့်သားစောကားမောကငါကြောပေါ်လာတန်ချွန်တက်တဲ့ထုတ်ကြီးနဲ့ထောက်ရကောင်းလားလို့စိတ်မဆိုးဘူးစိတ်မဆိုးအားရှာဘူးရတနာကောင်းမှသူသိသွားတယ်ဗျာအဖို့တန်တဲ့ရတနာကောင်းလေးငါနန်းနေတွေ့နေပါပြီကောလို့ဝန်တာအယစုစုဆိုင်တဲ့တရားနာနေတယ်တန်ချွန်တက်တဲ့တို့ကြီးထောက်ပါများတော့ဖားလေးမခံနိုင်တော့ဘူးလေအသက်ထွက်သွားတယ်ပေသွားပြီဗျာအသေးကောင်းပါတယ်ကောတော်ပြီခေါ်ဧသောတုံလဘောလောကသမေယရိတံဗုဒ္ဓောဗုဒ္ဓောဒီအတန်လေးကြားရဗုဒ္ဓောမှမလွယ်ဘူးဖူးရဖို့ဆိုတာပိုးခက်ခဲတယ်တရားနာရဖို့ဆိုတာပိုးခက်ခဲလိမ့်မယ်ပေါ့အဲ့ဒီအခက်အခက်မှာသူတော်ကောင်းတရားကြားနာခွင့်ဖားလိုက်ရသွားပြီပဲဗုဒ္ဓနဲ့ကောင်းကောင်းတွေ့သွားပြီတရားနာရင်နဲ့
စွတ်တေပြကြွယ်ကွယ်လွန်သွားလိုက်တာဒါဝရင်တန်납ပြမညာအလွန်ကြီးတဲ့납납တယောက်သွားဖြစ်တယ်တရားနာရတဲ့အကျိုးများဘလောက်များအတဘုကောင်းသားတယ်ဆိုတာလေဉာဏ်ကြီးသွားပုံလေးပါပညာကြီးလက်ဘယံမြစီကတ်တူလေဉာဏ်ကြီးပါတိဟိတ်납သားသွားဖြစ်တယ်납များဟာအများအပြား납ပြရောက်ရင်ပြန်စင်ခြင်းတယ်ဘယ်ကလာခဲ့တာလဲဘာတွေလုပ်ခဲ့တာလဲ စင်ကျင်တတ်တယ်။ဟောဖားဘွားရောက်သွားတဲ့နတ်သားဒါဝရင်သားရောက်တော့ဟဲ့ငါစည်းစည်းနဲ့ကြည်ကြလာကြလာဟဲ့ငါကဘယ်ကဘာတွေလုပ်ခဲ့တာလဲတော့။ဩကုဏလေးတွေပဲကြီးကန်ထဲရဖားပါလား။မြတ်စွာဘုရားဟောတဲ့တရားကိုယုံယုံကြည်ကြည်စူးစူးစိုက်စိုက်အေးအေးချမ်းချမ်းနဲ့နားထောင်လို့ကောင်းလိုက်တာဟဲ့အေးချမ်းလိုက်တာဆိုတဲ့ အတိတ်တကလေးနဲ့နာခဲ့တာနိဗ္ဗာန်ရောက်ကြောင်းတရားကောင်းလို့နားလဲတာလည်းမဟုတ်ပါဘူးကုသိုလ်အကုသိုလ်တွေကိုယ်တာလည်းမဟုတ်ပါဘူးတရိစံဆိုတော့တရိစံလောက်ပဲသိတယ်စူးစူးဆိုက်ဆိုက်ကြီးကြီးလင်းလင်းတရားနာခဲ့တဲ့အဲ့လိုတရားနာစဉ်မှာနွားကြောင်းသားတယောက်အဖတ်တမဲထောက်လိုက်တဲ့တန်ချွန်တတ်တဲ့ဒုံနဲ့ထောက်မိလို့ကြိုးကိုထောက်မိလို့ငါသူတေပြကျွဲကိုလွန်ပြီးတော့납ကြီးကိုရောက်ခဲ့တာပါပဲ
တဲ့ဗျဟောဒီဘာဘွားကရောက်သွားတဲ့နတ်လားမမေ့ဘူးဗျာအတိတရားကနုနုကြကြဖြစ်နေတယ်အိုးဘာဘွားကနာခဲ့တဲ့တရားတောင်တလောက်စွန့်တဲ့လားဟဲ့တရိစ္ဆာန်ရဲ့နာနဲ့နာတဲ့တရားတောင်မှတလောက်စွန့်တဲ့လားဟဲ့ဘုရားကျေးဇူးပြုခံရတဲ့ပုဂ္ဂိုလ်ရဲ့တရိစ္ဆာန်တောင်မှတလောက်စွန့်တဲ့လားဟဲ့အခုနတ်ဖြစ်ပြီဟောဉာဏ်ကြီးတဲ့နတ်သားတယောက်ဖြစ်နေပြီဆိုရင်နတ်ရဲ့နာနတ်ရဲ့အသိနဲ့ညာဆက်နာလိုက်ရရဲ့ဟဲ့ဒီတရားတွေဘလောက်ညာဆုံးမလဲအတိုင်းတည်းအလုံးအစွန်တတ်ပြီးပေါ်လာရမှာပေါ့တရားအပေါ်အာကိုလွန်းလို့ဘုရားကိုအာကိုလွန်းလို့ဗုဒ္ဓရတနာအာကိုရာကိုဖန်တတ်တွေ့သွားပြီအောက်ချင်မလွယ်ဘူးဗျာဟေးအဲ့ဒီစည်းစိမ်တွေဟာဗုဒ္ဓကြောင့်ရတာနော်အောက်ချင်မလွယ်နေဟေးဒီစည်းစိမ်တွေဟာဓမ္မတရားလေးနာကြခွင့်ရလို့မင်းရတာနော်အောက်ချင်မလော့နဲ့အောက်ချင်လော့သွားမင်းအပယ်ပြန်ရောက်မယ်ဖတ်ထဆိုးမယ်နော်တရားဟာတရားမှန်သည့်တုံးလုံးမဖြစ်မှာပေါ့ကွာဖယားဖယားမှန်သည့်တုံးလေးမှမင်းသွားပြီးတော့တရားကိုနာပြီးတော့စွမ်းအားကိုယူမှဖြစ်မှာပေါ့ချက်ချက်လက်စည်းစိမ်တွေခံစားဖို့အချိန်မပေးနိုင်သေးဘူးဘာအတွက်အရေးအကြီးဆုံးကဒါပဲဟဲ့ဆိုတာတတိကောင်းနေဗျာအတိကောင်းနေတတိကောင်းနေဘုရားဒံကျက်ကျက်နတ်သားဘုရားနဲ့လားတို့တို့ပြောလိုက်တော့ဘုရားဒံကတရားနာဘုရားကသစ္စာလေးပါးဝိပဿနာတရားပြတရားဟောလိုက်တာသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်ပြီးမှနတ်ပြည်ပြန်သွားတယ်တဲ့တို့တော့ကတော့ဘုရားရှိကခွင့်ရတဲ့ပုဂ္ဂိုလ်ဉာဏ်ကြီးတဲ့အကြောင်းပြောတာပါဘုရားလက်ထက်ကဘုံဉာဏ်တို့ခြားတက်ကလေးရှိနေကိုနဲ့ဝင်ကျင်ပါပဲသောတာပန်ဖြစ်လို့နောက်မကြခင်သာသနာဝင်တရားလို့ဆက်အားထုတ်လို့ယဟန္တာတွေဖြစ်လို့ပေါ့ဘုရားစိတ်ကွယ်စိတ်ကွယ်ရလို့နှလုံးသားဘုရားတည်ခွင့်ရလို့ဉာဏ်ကြီးကြတာတွေမြမရာဇဝင်မှာတလထောဆိုတဲ့မျိုးသမီးလေးတို့တရားဆုံးအားရခဲ့တာတွေအများကြီးပါဘုရားစိတ်ကလို့ဉာဏ်ကြီးကြတာတွေအလောကအများကြီးဒါကြောင့်ပညာကြီးလည်းဘုရားမြတ်စိတ်ကတူလည်းဉာဏ်ကြီးပါဒုတိယကအပူကင်းစဉ်ဘုရားရှင်ဥတည်သူလဲအပူကွာဘုရားဒီအပူခတ်တဲ့ညီမီပြီဘုရားမှာကိလေသာအပူလုံးဝမရှိတော့ဘူးဝါဒနာနှစ်တကွာအကုန်လုံးပယ်ပြီးပြီဘုရားဒီအန္တရခတ်သိမ့်လွတ်ပြီးပြီဘယ်သူမှအန္တရဖြစ်အောင်မနှောင့်ယှက်နိုင်တော့ဘူးနှောင့်ယှက်သူရှိတော့လဲအန္တရဖြစ်အောင်ဘယ်သူမှမနှောင့်ယှက်နိုင်တော့ဘူးအဲ့ဒီအန္တခတဲ့အပုခတဲ့လွန်မြောက်တော်မူပြီတဲ့ဘုရားကအာယုံပြုပူဇော်တဲ့ပုဂ္ဂိုလ်ဒီမှာလဲအပုခတဲ့ငြိမ့်ပြီးတော့အန္တရမျိုးစုံလွတ်တဲ့။ဒါကြောင့်အပုကင်းစဉ်ဘုရားရှင်ဥတည်သူလဲအပုကွာတတရားကတကောကြီးညာမြတ်ဘုရားလေးစားသူလဲတကောပြဘုရားဒီတကောအကြီးဆုံးတကောအကြီးဆုံးဖြစ်တဲ့ဘုရားကအာယုံပြုပူဇော်တဲ့ပုဂ္ဂိုလ်ဒီမှာတကောကြီးတဲ့အရှင်အဝါကြီးတဲ့အကျဉ်းစီပေါင်းနေအောင်မြင်နေစွမ်းအားတတ္တိပြေရတယ်ခုနပြောတဲ့တလထောမြမရာဇဝင်မလာတဲ့တလထောအမျိုးသမီးလေးငယ်ငယ်လေးရစရတနာသုံးပါးစိတ်ကလာခဲ့ဗုဒ္ဓရတနာအကုရာနဲ့ကောင်းကောင်းတွေ့ခဲ့မိဘဘိုးဘွားများကလည်းကိုယ်သမီးလေးကိုယ်မြင်းလေးရတနာအစင်းနဲ့တွေ့အောင်
พยาตัวจ้องตัวแล้วอเมยขอลุไอ้เนี่ยมาพยายึกกับปังกับสงกับทากะซาอนาขอลุเตติชาชาอติสิยะออกไล่หญ่นบีอมวยไปเกิดล่ะเวอะเยยောက်ละเนี่ยอัจฉิยောက်ต่อได้ที่อุชุมเมลุได้ชินเมยก็ตึกตันเมษาเดชิตัวเมษาเดชิที่พุทธบาตาฤโกกวยได้พุทธยุบวาฤก็ตัวอเมนเต็งซ้องเนี่ยปอดีลูฤหาอธิเบไม่ชีพลูฤถูท้าได้อายุได้ชอกพี่ย่อชิโคณีจ๋าคุณน่ะเกิดได้ไดတရားမမြင်ဖရာပင်မမြင်ကွယ်ပြောက်ပါသူမှတရားမျက်လုံးမရှိတော့အယုတ်ပဲကြည့်မှာပေါ့တရားမြင်မှမြတ်ဗုဒ္ဓမုတ်ချမြင်နိုင်ပါတရားမျက်လုံးရှိမှဘယမှန်သိမှာသူကတော့တရားမျက်လုံးမရှိတော့အတိတ်ပဲမရှိတဲ့လူတွေပဲလူတွေထူထားတဲ့အယုတ်တွေရှောက်ရှိခိုးတယ်ဆိုတော့သူကတော့အကုန်လုံးရှောက်လွန့်ပြစ်ရိုက်ချိုးပြစ်ကျက်စီပြစ်မြေထဲချောင်းတဲ့တွေလွန့်ပြစ်အဲ့ဒါကုဏ္ဏတလထောမျိုးသမီးလေးကသူကတော့ယရနာစိတ်နဲ့ယရနာအပြည့်နဲ့ပေါ့သူအမြင်ကတော့ယရနာလို့မြင်တယ်ဟောကတော့အယုတ်ကြီးလို့မြင်တယ်တရားတော့တရားမြင်မှမြတ်ဗုဒ္ဓမုတ်ချမြင်နိုင်ပါတရားမျက်လုံးကောင်းတော့အယုတ်လို့မမြင်ဘူးဗုဒ္ဓယရနာလို့ပဲမြင်ပြီးတော့လိုက်ကောက်ကိုယ်ခွဲတယ်အဲ့ဒါကိုရှင်မြင်ကသူ့ကိုဆန့်ကျင်မြဲလို့ရကောင်းလားချက်ချင်းအဖန်ခိုင်းတေရန်ချက်ချင်းပေးတယ်စနစ်နင်းတက်ခိုင်းဟောကဗုဒ္ဓယရနာအကိုရာကိုအာယုံပြုတ်နေတယ်မေတ္တာလှဲ့လှဲ့လဲလဲပို့တယ်စနစ်ကဘလို့မှမနေရဲ့ဘလုံးမအနာတောင်မကရဲဘူးတဲ့တခါမင်းနဲ့ရှုအတခိုင်းဘလုံးမမင်းမကူဘူးတဲ့တခါတွင်းတူပြီးတော့တတ်မယ်လို့ဘလုံးမမတတ်နိုင်ဘူးတဲ့အာချင်းပြိုင်ကြည့်ရင်တော့မိန်ကလေးကအာနွယ်တဲ့မိန်ကလေးလက်ဆက်သူတွေကအာအလွန်ကောင်းတဲ့ယောက်ျားတွေစင်ထီးကြီးတွေရှင်ဘရင်ကလည်းတကယ်အာကောင်းတဲ့ရှင်ဘရင်ကြီးတော်တော်နှလုံးသားချင်းရှင်နှလုံးသားချင်းရှင်ကြည့်လိုက်တော့မိန်ကလေးနှလုံးသားကယရနာနှလုံးသားအခုမှစတာမဟုတ်ဘူးငငယ်လေးကစခဲ့တာရှင်မင်းတိတ်တမင်းကြီးကြတဲ့ပုံကိုယ်တွေကြတော့သူတို့မှာနှလုံးသားတွေကအမိုက်နှလုံးသားတွေဒါကြောင့်မလို့မှမတတ်နိုင်ဘူးနောက်ဆုံးရှင်မင်းကြီးတော်မှာသူ့ရဲ့မိစ္ဆာတွေတိစွန့်ပေးရတယ်လို့ဆိုပါတယ်အဲ့ဒါတကောပေါ့ဗျမိဘတွေကဘလို့မှဒီအချိန်မှာလာပြီးတော့မကဲနိုင်ကြပါဘူးသို့တော်မိဘပေးထားတဲ့တရားအမွေနဲ့ဖြစ်ရှင်းတာတရားတကောပေါ့တကောကြည်ညာမြေဘယလေးသာသူလေတကောပြာသဒုတ်ထကရုပ်စင်းသဘေအံဩဘွယ်ကိုယ်ွယ်သူလေအေးချမ်းပါဘုရားတည်ရောအလှဆုံးပါရမီတော်အနန္တကြောင့်ရလာတဲ့ရုပ်အစင်းအလှဆုံးလူမပြောနဲ့နှတ်တော်ရှင်းလုံးမရလာရတဲ့အထက်မှာကိလေသာအပူငိမ့်တာကတစ်မျိုးတတဝရရဲ့အပေါ်မှာမေတ္တာကရုဏာအေးဒအပြည့်ထားတာကတစ်မျိုးတစ်နေ့လုံးဖူးလို့မဝပါဘူးလေအဲ့လိုဆိုဗုဒ္ဓကောအာယုံပြုကိုယ်ွယ်ပူဇော်တဲ့ပုဂ္ဂိုလ်ဒီမှာလည်းရုပ်လဲလှတဲ့ကျက်ပြင်းမျိုးစုံတိုးတဲ့အေးချမ်းတယ်။ဒုက္ခနိုင်ငံတော်အလံပြည်တော်စုအလံတွေကြည့်ပေါ့အဝတ်ကိုချုပ်ထားတာ။ဒါပေမဲ့အလံရဲ့ပုံစံအလံရဲ့အချိုးအစားအလံရဲ့အယောင်အသွင်းတွေချုပ်ပြီးရင်ဒိုးဝတ်တဲ့လုံကြီးနဲ့ဘာထုတာမှလို့ဒိုးဝတ်တဲ့အင်ဂျင်နဲ့ဘာထုတာမှလို့ဘာသူမှမပြောဒိုးနိုင်ငံတော်ရဲ့အောင်လံပဲဆိုပြီးတော့ပြည်တော်စုဘဝတိုင်းရင်သားတဲ့အဝတ်ကိုချုပ်ထားတဲ့အလံကိုအမျက်တလို့အလေးပြုတယ်။ဒါမျိုးလို့ပေါ့ဓမ္မနဲ့အသက်ကုန်သွေးရင်တို့အင်းကကြောက်ခဲနဲ့ဘာထူတာမှလို့တို့အင်းကအုတ်ခဲနဲ့ဘာထူတာမှလို့မပြောပါဘူးတို့ကလူလိုတည်အောင်လူလိုမြင်အောင်အော်တန်တရာခီးအပြည့်ရှိရောတော့ရောအကုန်မြင်အောင်ညမျက်လုံးတက်ပေးတဲ့ကျေးဇူးကြီးတဲ့မြတ်စွာဘုရားပါလားဘဝနေနေဒီဘဝကူနေဒီဘဝအတုံးချနေဒီငိမ့်ချမ်းစွာနေနေဒီဘာမှမကြံရအောင်အကွက်စီအောင်လမ်းညွှန်ပေးတဲ့ကျေးဇူးကြီးတော်မူတဲ့မြတ်စွာဘုရားလို့ညနေအာယုံပြည့်လိုက်တော့တခေယရနာအစ်စ်နဲ့တွေ့နေသူတွေပဲဒါလေးလိုက်ဆိုကြပညာကြည်လက်ဖယားမြတ်သိကတူလည်းဉာဏ်ကြည်ပါအပုကင်းစင်ဖယားရှင်ဥတင်တူလည်းအပုကွာတကောကြည်ညာမြတ်ဖယားလေးစားတူလည်းတကောပြရုပ်စင်တတ်ပဲအံ့ဩပွဲကိုယ်ွယ်သူလည်းအေးချမ်းပါဒါရဗုဒ္ဓံတရားလုံးစွာအကုန်သိမြင်ဘုရားအရှင်ကိုသရဏံစေကိုပျောက်ချမ်းသာရအောင်ထောက်ရတရားကိုယ်ွယ်ရဟု၍ခိစ္စာမိနှလုံးသားဝေဘုရားတေဝကောင်းစွာမသွေးစီကပ္ပဤမြတ်စွာဘုရားကဲတဏှာပြည့်ပါပြီဗျဒီတော်လင်းဗုဒ္ဓရတနာအကုရတရားကြံတဲ့ဓမ္မတဝနာမင်္ဂလာနေကမွန်စွာအမြတ်တရားတွေကြောင့်သ
ဖေယဘုခတ်တေလွဉ်ကြရကောင်းကျွမ်းတာကြည်ရင်မင်္ဂလာမြတ်ကြီးဘတ်တို့တည်ပြည့်စုံကြကြည်လျင်ကြညမမချမ်းချမ်းတာတာပြောပြောဆွေးဆွေးအာကိုဇေယကောင်းမှုကိုပဲတရားတော်ဘောင်ကျွမ်းတာလွယ်ကြလေအဘူးအလွန်ဘောလာတဲ့လူလောကကြီးတဲ့မှာတရားဆောင်အပြင်တဘဝလုံးပြင်းရင်ရင်ကြအချမ်းပြောဆွေးဆွေးနေနေကြပြီဆေယခတ်တေလွဉ်ရအသင်္ကတ္တတဏိဗံမြတ်ကိုလွယ်ကူတော့အကျင့် လေးမြတ်တော်အတိညာဖြင့်အရဟတဘောပေါ့မြတ်မောပြုလွယ်ရလွယ်နိုင်ကြပါစေကောင်းတည်း